โอเคအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ BSK Channel ကနေချုပ်ပြလိုက်ပါတယ်ဒီနေ့25ရက်လောက်24ရက်နေ့ကျွန်တော်တို့မတ်တယ်ပြတော့နားထောင်ကြအောင်ခင်ဗျာအားလုံးကျေးဇူးပါကျွန်တော်တို့ရှမ်းမြောက်ကတော့ရှမ်းမြောက်ကလာရှိုးပေါ့ရှမ်းမြောက်ရဲ့ဒုတိယမြို့တော့လာရှိုးမှပြန်မတိုက်တော့ရင်လေကျွန်တော်တို့ရှမ်းမြောက်ကငောက်သုံးကောင်ရဲ့လက်အောက်ကိုရောက်ပြီလို့ပဲမှတ်လိုက်ရတော့မှာပေါ့နော်ဟိုလာရှိုးပြည်သူတွေကတော့မင်းနေပါပြီနော်တမ်းမတော်ယူဘယ်တော့ပြန်တိုက်ပြီးမှလဲမတိုက်တော့ဘူးလားမတိုက်တော့ဘူးဆိုရင်လည်းတို့အိမ်တို့ပြန်နေပါတော့မယ်တပုံလက်အောင်မှာပဲနော်တိုက်ပြီးမှဆိုရင်လည်းမြန်မြန်လေးတိုက်ပေးပါလို့ဒါချိုးပြည်သူတွေကတော့ပြောနေပါပြီနော်အဲဒီနေ့လည်းမိုင်းလာမှရှိသမျှတပုံအားလုံးရဲ့အကြီးကဲတွေနဲ့ NUGCRPH အကြီးကဲတွေစုံနေပါပြီလို့နော်တို့အစည်းအဝေးလုပ်မှာပါအစည်းအဝေးလုပ်ပြီးရင်ကျမတို့ရှမ်းပြည်တောင်ပိုင်းတို့အေယာဝတီတို့ရန်ကုန်တို့မန္တလေးတို့ကမြခုံးတို့ဖို့တာပြင်ထားပါတော့လို့နော်အဲ့တော့သူတို့လာပြီးတော့လုံးမှာဘူးပဲကျမတို့ကထိုင်ဆောင်နေရမှာလားဒါမှမဟုတ်ရင်မိုင်းလာဖို့ပဲတမ်းမတော်ကလင်းနဲ့ဘုံကျဲမှာလားကျမတို့စောင့်ကြည့်ကြတာပေါ့နော်ကျမပြောတာဘူးကျမပြောတာအမှားပါရင်လည်းခွင့်လွတ်ပါလို့နော်ပြည်သူတယောက်နေနဲ့ရင်ထဲမှာမခံစားနိုင်လို့ပြောတာပါနော်အမှားပါရင်လည်းခွင့်လွတ်ပါနော်မကြိုက်တာရှိရင်လည်းနားလည်ပေးပါလို့ကျမတို့မှာတော့ဘယ်သူကဘာလုပ်ပေးမလဲကုံစင်းလုံးကြီးမျက်နှာအုံနောက်ထဲမှာမထဲတော့ပါဘူးနော်ဒီကလာမှာကျမတို့မြန်မာနိုင်ငံကဗုဒ္ဓဘာသာကိုးကွယ်တဲ့အလှူဒါနရှိတယ်လားပြောတာသူများတွေရဲ့လေအပြင်းကိုနင်းပြီးတော့မှစီးပွားရှာတဲ့ဝိသမလောဘသားတွေကရှိနေတာအစိုးရဘက်ကတစ်ဖက်ရာသလောက်ညှစ်တယ်ပြီးရင်ပြည်သူလူထုဘက်မှာတစ်ဖက်ရာသလောက်ညှစ်တယ်အဲ့ဒါမြန်မာနိုင်ငံရဲ့အဆက်ဆက်နော်ကုံတယ်ပွဲစားလူဒန်းစားတွေရဲ့အကျင့်ပဲပုံမှန်နိုင်ငံရေးတည်ငြိမ်နေတောင်မှသတင်းကြိုမှတစ်ခါသကြမ်းမှတစ်ခါကုံစင်းလုံးတက်တယ်တက်ပြီးရင်ဘယ်တော့မှပြန်မကြအောင်ဒါမြန်မာနိုင်ငံရဲ့ထုံးစံအဲ့အပြင်အခုလိုစစ်ဖြစ်တဲ့ရေးပေးကြည့်တဲ့ဘာတစ်ခုဖြစ်ပြီးဆိုလို့ရှိလို့ရှိရင်အဲ့ဒီဖြစ်တဲ့အချိန်မှာအလှူဒါနအနေနဲ့ဘဲစီကုံတယ်များအတင်းကဘဲစီဆိုင်ကများဟိုဈေးနှုန်းတွေလျှော့ပြီးတော့ရောင်းပေးနေပါတယ်เนาะဘဲဆန်ကုံတယ်များအတင်းကများဈေးနှုန်းတွေလျှော့ပြီးရောင်းပေးနေပါတယ်မှနိုင်ငံတော်ရဲ့စီမံချက်နဲ့ကျမတို့ဆက်ယုံအလုပ်ယုံနေဘူးဒါရောင်းပေးတာတော့ရှိပါတယ်ဒါပေမဲ့ကိုယ်ဆိုင်ဆန်ဆိုင်တွေတည်တဲ့ဈေးနှုန်းလျှော့ရောင်းပေးတာတော့မကြုံဘူးအောင်เนาะစေတတဲ့တဲ့အောင်ပစ္စည်းတွေဖွဲ့တဲ့အဲ့ဒီလိုကုံတယ်ပွဲစားတွေပဲမြန်မာနိုင်ငံမှာရှိတာပါလို့နော်ချက်ဆုံးနေကြည့်ပြီးတဲ့မက်ဆေ့ချ်များအားလုံးကိုလည်းသူပဲကြည့်ကြည့်ရှိပါတယ်ခုဗီဒီယိုလေးနဲ့ပတ်သက်ပြီးကွန်မန့်လေးတွေပေးခဲ့ပါအောင်ခင်ဗျနောက် channel ကိုလည်း like subscribe လုပ်ခဲ့ပြီးပါအောင်နော်အားလုံးကျေးဇူးပါ